ပြောတာကအတူတိုင်းမီစကားပြောဆို30မိနစ်တက်ကြိုးပို့ပြောလို့မရဘူးကို35မိနစ်ကြာနေအာစာပြီးစကားများတာပဲပြောတာ35မိနစ်ပေါ့အခုကြာတာအခုကိုတော့အာအတင်ငါတို့ဒီလိုထိုင်ပြီးပြောနေပါလားဆိုတော့ဘာဖြစ်တာလဲပေါ့ဟောဒါ39ကိုနေပြီပါ ဒီနေ့39နှစ်မင်္ဂလာသက်ပေါ့39ခုနှစ်ရှိပြီဒီတိုင်းကတော့ဒီလိုပဲဖြတ်သန်းတာဖြတ်သန်းစားကြကျွန်တော်ကဟိုဟာဒါနာပေါ့လေကိုဒီပရိုက်တာအတင်းလူတင်သားတွေဝန်ထမ်းတွေတော့အလူရှင်တွေလာတဲ့ဧည့်သည်တချို့ဒါကျွန်တော်ကြွေးတာဟာဒါနာဒီလိုလုပ်တာပါဒီနှစ်ကတော့ဒီကိုဗစ်နဲ့ဟိုဖြစ်နေတော့ဒါအကြီးကြီးမလို့ကျွန်တော်ကဒီထောပတ်သမင်းကျသားဟင်း ဒါကျွေးမယ်သမင်းစားခြင်း79တော့ကျွေးမယ်ဒါပဲဟိုအဲ့ဒါကျွန်တော်မိတ်ဆွေတွေကိုမြင်ထွေးကိုမြင်ထွေးဆိုရင်ဂိမ်ဘုတ်နောက်ကိုဟိုကိုရွှေငါးကိုမမောကိုမမောဘယ်သားမဟုတ်တို့ပူတင်မဟုတ်တို့အဲဒါတွေလာပြီးတီရှပ်တွေပါတယ်ဒါတွေအဲ့တော့အနေအချင်းအချင်းချင်းလေးလှုပ်လိုက်ပြီမဲ့ဒါမဲ့အသင်းသူအသင်းသားနဲ့ကတော့လူများသွားလို့ဖြစ်သွားတာပေါ့ဒါမဲ့လည်းအကုန်လုံးမားစီပါတယ်တက်ပြီးတော့လုပ
သေးဘူးပေါ့နော်မကွဲကြသေးဘူးပေါ့နော်မကွဲချဘူးပေါ့နော်အဲ့လားနဲ့အဲ39နှစ်ဆိုတော့မဆိုးပါဘူးပေါ့လေဟိုအိမ်တော်သက်နည်းနည်းများရင့်လာပြီပေါ့နော်အဲအိမ်တော်သက်ရင့်လာတယ်လို့အန်တီရိုစိတ်ဓာတ်တွေလည်းရင့်လာတာပေါ့နော်ဘာလို့ဆိုတော့လူအိုမဖြစ်ချင်ဘူးလူကြီးပဲဖြစ်ချင်တာလူကြီးဆိုတာကိုယ့်ရဲ့အတွေးခေါ်တွေဘာတွေရင့်ချက်သွားမှာပေါ့နော်အဲအလို့ဖြစ်တန်းလာတော့အဲ့လားလေးတော့ဟိုဖြစ်ပါတယ်ကျေတတ်ပါတယ်ဟုတ်ကဲ့အဲကျွန်မရေတွက်ကတော့ပြောလို့မရပြောလို့မရဘူးဆိုတာခိုးတော့ကတော့လေသူအရက်တွေပိုင်းတောက်တယ်ပေါ့နော်ဆေးလေးတွေတောက်တယ်အဲအဲ့ဒီအတွက်တော့အန်တီကဓာတ်တယ်ပေါ့နော်အထူးသဖြင့်အရက်ပေါ့အရက်ကိုမကြိုက်ဘူးမကြိုက်ဘူးဆိုတာလူမှုရေးမှလည်းထိခိုက်တယ်အဲ့ဒီကိစ္စကတော့လေဆိုတော့သူ့ကိုမတောက်ရုံနဲ့မကောက်ဘူးကြောင်ညာတွေမှလည်းအရက်နဲ့ဆေးလေးကိုမပေးမလုပ်ခဲ့ဘူးပေါ့နော်ဒါပေမဲ့သူကခုထိတော့ဆေးလေးကတော့တောက်တော့မယ်ဆေးလေးကတောက်တော့ပြီးတော့အန်တီကမနေ့ပိုင်းလမ်းလျှောက်တယ်သူကမလျှောက်ဘူးဒါပေမဲ့လည်းကံပေါ့နော်ကံလည်းအများကြီးပါသေးတာကံလည်းအများကြီးပါသေးတော့ခုချိန်ဒီတော့သူကဟိုတခါဘန်ကောက်မှာသွားပြီးဆစ်ဆေးတဲ့အချိန်မှာသွေးကြော၄ချောင်းစလုံးပိတ်ဒါပေမဲ့အဲ၄ချောင်းစလုံးသာပိတ်နေတာနှလုံးသွေးကြောဘာမှဆိုင်မပြဆိုင်မပြမှီသွားတယ်ပေါ့နော်ခွဲစိတ်လိုက်တော့ကောင်းသွားတယ်ပေါ့နော်နောက်ပိုင်းလည်းပြန်ဆစ်တော့လည်းကောင်းနေတယ်ဆေးလေးကတော့တောင်းနေဒါပေမဲ့ဟိုစားတော့တွေပါတယ်တော့လည်းဟိုအရန်ကြီးငန်းနေပါတယ်တော့ရှောင်းလာပါတယ်အချိုးတွေပါတယ်တော့ရှောင်းလာပါအဲ့လောက်ပါပဲဟုတ်ကဲ့ anniversary မမီရစွာဒီဟာဒီ anniversary ကလည်းယူယူတာမန်တမယူကြသည်လက်ထက်ခဲ့တာမဟုတ်ဘူးလေသူ့ကိုကားတင်ပြီးရသူ့အလိုမပါဘဲနဲ့ကားအတင်းတင်ကားပေါ်ပြည့်တင်ပြီးတော့ခိုးပြီးရတယ်အဲအဲ့လိုဒီအခက်ခဲတွေကြော်လွားခဲ့ရတယ်နောက်ကျွန်တော်မင်းသားဖြစ်လာတယ်မင်းသားဖြစ်လာပြီးနောက်ပိုင်းကျွန်တော်စိုးတာဒီရဲတောက်တာဒီဒီဟာဒီကံငါးပါးကျူးလွန်တဲ့ကိစ္စတွေဒါအဲ့လိုဆိုကြအများအပြားနာတွေတက်တယ်သူက guideline ပေးတယ်သူကောင်းတဲ့လမ်းကြောင်းပေါ်ချချပေးတယ်ချပြီးတဲ့အတွက်ဒီဟာတွေကဒါလုံးဝအမှတ်ရစရာပေါ့လေဒါ39နှစ်ပြည့်ရနေပြီးတော့ကျွန်တော်တို့အဖေအမေတွေကျွန်တော်တို့အဖိုးအဖွားတွေလို့ဒါနှစ်ပေါင်းမြောက်များစွာလက်တွဲမဖြုတ်နေထိုင်သွားနိုင်မှုဒါပဲကျွန်တော်တို့ကလုပ်ရမှာပဲတရားနဲ့တရားအဖေယူမြတ်မြတ်တက်တာနဲ့ရှော့အချင်းလေးလုပ်ပြီးတော့ငါယောက်ျားအကုန်လုပ်တယ်လုပ်တော့အန်ဒရိုးစိတ်မချမ်းသာဘူးပေါ့နော်မကြိုက်ဘူးပေါ့မကြိုက်ဘူးပေါ့ယောဂရမှာလဲကြောက်တယ်ရဲတောက်တဲ့ခါကျလဲမူးတဲ့ခါကျလဲရံဖြစ်ဆိုတော့မိသားစုတစ်ခုလုံးစိတ်ဆင်းရအဲ့ဒီအချိန်မှာ तू ကပိတ်ကားကြီးပေါ့တက်ပြီဟာဒီရဲကောင်းတယ်ဒီဆေးလေးကောင်းတယ်တောက်ကြပါဆို तू များမိသားစုမျက်ရည်ကြမှာစားမယ်ဘဝဆန်တော့ငါမစားဘူးဆိုအန်ဒီအဲ့ဒီဟာကိုအန်ဒီကြက်ကြက်မမတ်ကကြီးဆိုင်ပါတယ်ဆိုတော့လို့ကျမရေးလောက်ကတော့အန်တီတွက်ကဒီကမဟုတ်ပါဘူးပေါ့ဆိုလူဆိုအချိန်နဲ့သေသွားမှာပဲလေမကောင်းမှန်းသိရသားနဲ့ကိုကဒီဟာကိုစွဲလမ်းမိတာကိုဘာမကောင်းမှုမှသားရတယ်ဆိုရဲစကားရှိတယ်လေအဲ့တော့မကောင်းတဲ့ဟာကိုကရင်မူးသွားတတ်တယ်ဆွဲလာသွားတတ်တယ်အဲ့တော့ဒီဟာမကောင်းဆိုတာလဲကိုသိရသိပေမဲ့ကိုကဆွဲနေတော့ညာကိုအရက်ကိုတောက်နေရတယ်အနေထားမဖြစ်တာအဲ့ဒါကိုစိတ်ကိုကိုအဓိကကိုစိတ်ပဲစိတ်ကပိုင်းဖြတ်ပြီးတော့မကောင်းတာမလုပ်ဘူးဆိုတဲ့အချိန်မှာဒါပြီးသွားတာပဲဟိုကျွန်တော်ဟိုဒီဟာဒီအရက်ဖြတ်ဖို့စေးဟိုဟာလုတာဟိုဟာဒီဟာတွေနဲ့ကျွန်တော်ပြတ်တာမဟုတ်ဘူးကျွန်တော်ဒီစိတ်ပဲကိုရဲ့စိတ်နဲ့ပဲပြတ်သွားအဲ့တော့အဲ့ဒါပဲဟိုမူရစီဆွဲတာတို့အရက်ဆွဲတာတို့ဆိုတာဒါကိုယ်စိတ်ပေါ်ပဲမူတည်တာပဲခက်ခဲရတော့အများကြီးပေါ့ဘာလို့ဆိုတော့အန်တီကစကလေးကယူကလေးကမင်းသားမဟုတ်ဘူးလေ
ကျိုးရှင်မင်းသားစုယူလာတာမဟုတ်ဘူးဒီဒီ live ကိုလည်း anti expect လုပ်ခဲ့တာမဟုတ်ဘူးဒါပေမဲ့ဟိုဖြစ်သွားတယ်ပေါ့နော်ဖြစ်သွားပြီးတော့ okay လောက်ကြတာပေါ့ဆိုလောက်သူ့ဖေးဒီကလည်း anti ခွင့်ပြုရင်လောက်ဆိုတော့ okay तू ကလည်းရောင်းဝါသနာပါနဲ့ပေးလို့လိုက်ပါတယ်ပေးလို့လိုက်တော့လုံးဝမမျော်လင့်တဲ့ live တစ်ခုကိုမထင်မှတ်ဖြစ်နေဖြစ် anti ဆိုခဏနာပြောတယ်နင်တို့ရုပ်ရှင်ရမှာအဲ့လိုဟိုလက်ညှိုးရှိရပေါ့နော်လက်ညှိုးရှိတဲ့ခါကျတော့အပင်နေရာမှာဘာလို့ရမယ်ဆိုရှိရပေါ့နော်ဘိုးကဆိုတော့လက်ညှိုးမရှိဘူးလာညုံမရှိဘယ်နေရာမှာဘာဘာမမျော်လင့်တဲ့ဟာတွေအများကြီးရောက်လာတာပေါ့နော်အခက်ခဲတွေအများကြီးကိုခိုးတော့ကတော့မနိုင်မနှင်းနေကြော်ဖြတ်ခဲ့ရတာအများကြီးပါဒီမရရန်ဖြစ်ပြီးတော့ပေါ့နော်အဲ့လိုဒေါသတွေဖြတ်တန်းခဲ့ရတာအများကြီးပါဒါပေမဲ့နောက်ပိုင်းကျတော့ဘာနာလည်လာလဲဆိုတော့ဒါသဘာဝကြီးပဲသဘာဝဆိုတော့ဒီတိုင်းပဲဟိုဖခင်ကလည်း hobby သားလေးအနတ္တလောကပဲအတ္တလောကမှာမဟုတ်တာကိုဖြစ်ချင်တယ်လို့မဖြစ်နိုင်ဘူးပေါ့နော်ဖြစ်တဲ့ဖြစ်တတ်တာဖြစ်လာမှာပဲအဲ့လောက်ကို accept လုပ်နိုင်ရမယ်ကိုယ်လက်ခံနိုင်ရမယ်လက်ခံနိုင်နိုင်ဆိုတဲ့နေရာမှာလဲဟိုအရှုံးပေးတဲ့လက်ခံနေတော့မဟုတ်ဘူးပေါ့နော်ကိုယ့်ဘက်ကလောဘလျှော့တဲ့လက်ခံနေကပေါ့ဒါတိတော့ကွဲသွားတဲ့ထီတော့မဖြစ်အောင်နေနိုင်ခဲ့ပါလေနေနိုင်ုံနဲ့မကပါဘူးလူတွေရဲ့မျက်စိမှာတော့အတူတူကဆံပြလင်မယားပေါ့ဟုတ်ပါတယ်ဒီနာရီသိန်းတို့ဘာလို့ထောင်းတဲ့နေရာမှာတော့ဟုတ်ပါတယ်တခြားလင်မယားတွေနဲ့မတူအောင်အတူတူလုံနိုင်ရောကျန်တာကတော့တခြားလင်မယားအတိုင်းပဲအတူတူဖြတ်တန်းခဲ့ရတာပါပဲငယ်တော့ကတော့ခုနကပြောတဲ့အချိန်ပေါ့လေဟိုငယ်သားလူရံဖြစ်နေတာပဲရံဖြစ်ဆိုဒီ2007 September အထိကိုဖြစ်နေတော့မှာ2007 September မှာဒီလိုအတူထိုင်ပြီးတော့စစ်ကြောကြီးမှာခေါ်စစ်ခါရတာအဲသူကပြောစစ်တဲ့ဟိုဟာကိုရဲမှုကျမတို့ဒီလိုမလုပ်နဲ့ကျမတို့ထတ်တတ်နေမှာဆိုတော့တယောက်စီအဝေးမှာထားပြီးစစ်ခဲ့အဲတန်းတော့ခွန် September တန်းကြီးခင်မှာဒီလိုတွဲထိုင်လို့မရဘူးကျောင်းသားအတူထိုင်ပြီးစကားပြောဆို7 minutes တက်ချူပို့ပြောလို့မရဘူးပို့7 minutes ကြာနေအဲစာပြီးစကားများတာပဲအဲ့တော့ဒီမှာ15မိနစ်ပေါ့အခုကြာတာအခုကိုကိုတောင်အာအတင်ငါတို့ဒီလိုခြိုင်ပြီးပြောနေပါလားဆိုတော့ဘာဖြစ်တာလဲပေါ့ဟောဒါ39နှစ်ပြည့်သွားပြီပဲအရင်ဆိုအတရားဟိုအားတော့ခေါ်တယ်ဟို35နှစ်ပြည့်ရောလားမသိဘူး Facebook မှာတောင်တင်လိုက်ပါသေးတယ်အဲပြည်တွင်းအိမ်တွင်းစစ်35နှစ်ပြည့်ပြီလို့တော့ရေးဘူးပါတယ်ဆိုတော့လူတွေကတော့အော်တယ်ဟုတ်ပါတယ်အန်ဒီရောလဲဟိုတော်တော်ရင်ဖြစ်တယ်လေညာဘာလို့ဆိုနှစ်ယောက်စလုံးကလည်းโอ้มาราจี้จ๋าเลยป่ะเนาะไม่ช่อจ๋าอ๋อป่ะไม่ช่อจ๋ากูอ่ะกูแลหัวผิดเองลงไหนเนี่ยป่ะตัวก็แลลงไหนเนี่ยไอ้หลุถิ่งแก้จ๋าป่ะเนาะกูอัตตะเนี่ยกูถิ่งแก้จ๋าอู้รอโหลงไหนน่ะลงไหนน่ะตะบายมั้ยป่ะเนาะกูเนี่ยขันษาแจกกับขันษาแจกตะบายมั้ยไอ้ล่ะนี่อารมณ์อ่ะตะตะสีแล้วหน้าเล่ลาไปหน้าเล่ลาได้ครั้งจ้ะรอกูอ่ะผิดตัวแล้วป่ะสิ้นเปียตัวไป